စာလံချံခန်းကြီးတရားနဲ့၃အငယ်၁မှ၅အိုးငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလောငါ၏အထဲမှရှိသည်များတို့တန်ရှင်သောနာမတော်ကိုကောင်းချီးပေးကြလောအိုးငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလောယေရှုတော်အပေါင်းကိုမမေ့လျော့နှင့်တင်းအပြစ်အလုံးစုံတို့ကိုဖြေလွှတ်၍တင်းအနာရောဂါရှိသည်များတို့ကိုလည်းပျောက်စေတော်မူ၏သည်အသက်ကိုဖျက်ဆီးခြင်းတည်းကရွေ၍ယေရှုတော်ဂရုဏာတော်များနှင့်သည်ဤကောင်းကိုပိုက်ရတော်မူ၏တင့်ကိုအသက်ကြီးစဉ်ကောင်းသောအရာနှင့်ရောက်ရဲစေတော်မူသည်ဖြင့်သည်အရွယ်သည်ရွှေလင်းတတ်၏အရွယ်ကဲ့သို့ပြုပြင်ခြင်းရှိ၏အငယ်၆မှ၁၈ထာဝရဘုရားသည်ညှင်းဆဲခြင်းကိုခံရသမျှသောသူတို့အဖို့တရားပေး၍စီရင်ဆုံးဖြတ်တော်မူ၏ဘာသာဒလိတော်တို့ကိုမောရှိ၌၎င်းစီရင်တော်မူသောအမှုရာတို့ကိုဣတရေလအမျိုးသားတို့၌၎င်းပြတော်မူပြီးသာဝရဖျားသည်တနတ်တတ်သောသဘောဂျေစုပြုတတ်သောသဘောစိတ်ရှိ၍ဂုဏကျယ်ဝသောသဘောရှိတော်မူ၏အစင်မပြတ်အပြစ်တင်တော်မူသည်မဟုတ်အညှိုးကိုအမြဲထားတော်မူသည်မဟုတ်ငါတို့ပြစ်မှားခြင်းနှင့်လျောက်ငါတို့၌ပြုတော်မူတံငါတို့၌ဒုစရိုက်ရှိသည့်အတိုင်းအပြစ်ကိုပေးတော်မူတံမြေကြီးပေါ်တွင်ကောင်းကင်အမြင့်ရှိသည့်အတိုင်းသာဝရဘုရားကိုကြောက်ရွံ့သောသူတို့၌ဂုဏတော်သည်အားကြီးပေ၏အရှိမျက်နှွန်းသည့်အနောက်မျက်နှွန်းနှင့်ဝေးသည့်အတိုင်းငါတို့အပြစ်များကိုငါတို့နှင့်ဝေးစေတော်မူ၏အဖသည်သားတို့ကိုတနာဆုံမဲ့သည့်ဤသူသာဝရဘုရားသည်ကြောက်ရွံ့သောသူတို့ကိုတနာဆုံမဲ့တော်မူ၏အကြောင်းမူကားငါတို့ကိုယ်ခန္ဓာကိုတည်တော်မူ၏ငါတို့သည်မြေမှုန့်ဖြစ်ကြောင်းကိုအောင်းမေ့တော်မူ၏လူတို့၏နေရကာလသည်မျက်ပင်ကဲ့သို့ဖြစ်၏လူသည်လေပြင်း၌ရှိသောပန်းပွင့်ကဲ့သို့ပွင့်တတ်၏လေသည်လွန်သွားလျင်အပွင့်ပြောက်၍သူ၏နေရာသည်နောက်တဖန်သူ့ကိုမသိရသာဝရဘုရား၏ဂုဏတော်မူကားကြောက်ရွံ့သောသူတို့အပေါ်သို့ကာလအစဉ်ဆက်တည့်ရောက်တတ်၏တစ္ဆာတော်ကိုဆောင်၍ပညာတော်တို့ကိုကျင့်ခြင်းကတတိပြုသောသူတို့ဤသားစဉ်မြေဆက်တို့သည်ကုသလတရားတော်နှင့်ဆိုင်ရကြ၏အငယ်၁၉မှ၂၂သာဝရဘုရားသည်ပလင်တော်ကိုကောင်းကင်ဘုံ၌တည်တော်မူ၍အာနာတော်သည်ခတ်သိမ်းသောအရတ်တို့ကိုနှံ့ပြ၏တကိုးကြီး၍နှုတ်ပတ်သောအတန်ကိုနားထောင်လျက်အမိန်တော်အတိုင်းဆောင်ရွက်သောကောင်းကင်တမန်တော်တို့သာဝရဘုရားကိုကောင်းချီးပေးကြလောအလိုတော်သို့လိုက်သောအမှုတော်ထံကောင်းကင်ဘုရားအပေါင်းတို့သာဝရဘုရားကိုကောင်းချီးပေးကြလောနိုင်ငံတော်အရရ၌စီရင်ဖန်ဆင်းတော်မူသောမြတ်တို့သာဝရဘုရားကိုကောင်းချီးပေးကြလောအိုးငါဝိညာဉ်သာဝရဘုရားကိုကောင်းချီးပေးလော